အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်ဆိုသူနီးပညာ channel ရဲ့နေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးရောကျွန်တော် Telegram နဲ့ပတ်သက်လို့ပေါ့နော်အဲ Telegram မှာကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်စာပို့တဲ့ခါမှာအချိန်သတ်မှတ်ပြီးမှပို့တယ်ဒီပေါ့နော်အချိန်သတ်မှတ်ပြီးဆိုတာကျွန်တော်အခုပို့ထားပြီမဲ့ဒါပေမဲ့အခုမရောက်သူပေါ့နော်ကိုသတ်မှတ်တဲ့အချိန်ရောက်မှရောက်မှာပေါ့နော်ဥပမာကိုခရက်နေတဲ့သူတို့ကိုချစ်သူတို့ကိုမနေ့စောစောစီမော်နီတို့ပါညာတို့ပေါ့နော်အဲ့လိုပို့ခြင်းတယ်ဆိုလို့ရှိရင်ကိုကလည်းစောစောမနိုးတဲ့ခါမျိုးဆိုလို့ရှိရင်ကျွန်တော်ဒီလိုလို့ထားလို့ရှင်၄နိုင်ဆိုလဲ၄နိုင်ပေါ့နော်ကို၄နိုင်ပို့မယ်ဆိုရင် तू อ่ะအဲကိုကထစရာမလို့ပေါ့နော်ညကလေးပို့ထားလို့ရှင်မနေ့၄နိုင်မှ तू ရောက်မှာပေါ့နော်အဲ့ဒါမျိုးပေါ့နော်ကိုကအေးအေးဒါလည်းအိတ်ချင်တယ်အလိုစောစောလည်းမနိုးပေါ့နော်အဲ့လိုလည်းပို့ခြင်းတယ်ဆိုလို့ရှင်အဆင်ပြေတယ်ပေါ့နော်ကိုကယူဆိုင်တယ်ပေါ့နော်ပြောမဆိုတော့ဒါကိုချင်းတက်ထားလို့ရပေါ့နော်ကိုကဒါ Telegram မှာအချိန်လေးသတ်မှတ်ပြီးကမှအဲ့လိုပို့ထားလို့ရပေါ့နော်ကိုပို့မယ်အချိန်ကြမှာကိုကမေးတတ်တာတို့အဲ့လိုစောစောမထခြင်းတာတို့ဆိုလို့ရှင်ဒါအဲ့အချိန်ရောက်မှ तू ပို့ပေးမှာဖြစ်ပါတယ်အဲ့လိုပို့တဲ့နေလေးပေါ့နော်အဲ့ဒါလေးပြန်လဲမျှဝေပေးသွားမယ်အဲ့တော့ကျွန်တော် Telegram နဲ့ဝင်လိုက်ပေါ့နော် Telegram နဲ့ဝင်လိုက်ပြီးဝင်ပြီးကမှကျွန်တော်ဒီကိုပို့ခြင်းတဲ့အကောင့်ကိုရွေးလိုက်ပေါ့နော်ကျွန်တော်ဒီထိတ်ဆုံးအကောင့်လေးပဲပို့လိုက်ပေါ့နော်ဒီထိတ်ဆုံးအကောင့်လေးရောက်ပြီရောက်ပြီဆိုလို့ရှိရင်ကျွန်တော်ကိုပို့ခြင်းတဲ့စာလေးတစ်ခုပေါ့နော်ရေးလိုက်မယ်ရေးပြီးလို့ရှိရင်ကျွန်တော်ဒီနားမှာကျွန်တော်ပို့တဲ့ဟာလေးပေါ့နော်မဆင်းဆိုရလေးပေါ့နော်အဲ့ဒါလေးရှိရဲအဲ့ခလုတ်လေးကိုကျွန်တော်ကြာကြာလေးဖိလိုက်မယ်ကြာကြာလေးဖိလိုက်ပြီးဆိုလို့ရှိရင်တော့ကျွန်တော်ဒါမျိုးလေးပေါ်လိုက်ပေါ့နော်ပေါ်လာပြီးဆိုလို့ရှိရင်ဒီမှာပေါ့နော်ဒီအပေါ်ဟာလေးပေါ့နော်ဒီမှာအပေါ်အစာချောင်းလေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ဒါမျိုးလေးပေါ်လိုက်ပေါ့နော်သူကဒါဘယ်နေ့ပို့မလဲပေါ့နော်အဲဘယ်နေ့ဘယ်ချိန်နေပါဒီမှာပေါ့နော်ဒါဘယ်တော့မှပို့မလဲပေါ့နော်တောက်ချန်နေဆိုလဲတောက်ချန်နေတူလေးဆိုတော့နေပေါ့နော်ဒါဆိုတောက်ချန်နေပေါ့နော်21ရက်ပေါ့နော်ပြီးလို့ရှိရင်ဒီမှာအချိန်လေးရွေးပေါ့နော်အများကြီးပေါ့နော်ကျွန်တော်ဘယ်ချိန်ကိုပို့ကျင်တာလဲပေါ့နော်အဲ21ရက်ကဘယ်ချိန်ကိုပို့ကျင်တာလဲဘာလဲညာလဲပေါ့နော်ဒီဘက်ကနိုင်ပေါ့နော်ဒီဘက်ကနိုင်21ဆိုတာဒါနိုင်ပေါ့နော်နိုင်9နိုင်မှာပို့ကျင်တာလဲပေါ့နော်ကျွန်တော်ဒီအဲမနက်ထ4နိုင်ဆိုလဲ4နိုင်ပေါ့နော်3နိုင်ဆိုလဲ3နိုင်ပေါ့နော်ဒီဘက်ကမိနစ်ပေါ့နော်နိုင်မိနစ်ဒီဘက်ကရက်လေးပေါ့နော်ရက်နဲ့နေလေးနဲ့ပေါ်တယ်ပြီးလို့ရှိရင်ဒီဘက်ကဒီဘက်ကနိုင်ပေါ့နော်ဘယ်နိုင်ပို့ကျင်တာလဲပေါ့နော်4နိုင်ဆို4နိုင်ဒီဘက်ကမိနစ်ပေါ့နော်4နိုင်ဘယ်နဲ့မိနစ်ပို့ကျင်တာလဲပါညာပေါ့နော်၄နာရီ44မိနစ်ဆို44မိနစ်ပေါ့နော်အဲ့အမျိုးလေးလောက်ထားပေါ့နော်ကျွန်တော်အဲ့လိုလောက်ထားတဲ့သူဒီပေးထားတဲ့ဒိတ်လေးတိုင်းအဲ့နေလေးတိုင်းပေါ့နော်အဲ့အချိန်ရောက်လို့ရှင်သူကဒီကျွန်တော်ပို့ရေးထားတဲ့စာလေးကပို့မှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီကောင်လေးနှိပ်လိုက်ပေါ့နော်ဆင့်သွားလေးနှိပ်လိုက်မယ်သူကတော့ဒါကတော့အခုမရောက်သေးဘူးပေါ့နော်အခုမရောက်သေးဘူးဒါသူက၄နာရီနဲ့44မိနစ် AM ပေါ့နော်မနက်ထ၄နာရီလောက်မှဒါရောက်မှာပေါ့နော်အဲ့အမျိုးလေးပေါ့နော်ကိုပို့ကျင်တာလေးကိုအဲ့လိုလေးဒိတ်လေးနဲ့ပေါ့နော်ဒါကျွန်တော်ပြောသလိုပေါ့နော်ဒါမေးတတ်တဲ့သူလေးတွေဒါမှမဟုတ်လေကျွန်တော်ဒီကိုကအဲ့ရစောစောမထားတဲ့သူလေးတွေအတွက်ဒါမနေ့ထားလေးပို့ချင်တာလို့ပေါ့ညာဘူးပေါ့နော်အဲ့လိုကိုပို့ချင်တဲ့အချိန်မှာအဲ့လိုပို့လို့ရပေါ့နော်အဲ့ဒါမျိုးပြုလုပ်ထားတဲ့နီးလေးပေါ့နော်ဒီလောက်ဆိုတော့ဒါကျွန်တော်မိတ်ဆွေအဆင်ပြေမယ်လို့ထင်တယ်ပေါ့နော်နောက်ရက်ဒီမှာနီးပညာနဲ့ပတ်သက်တဲ့လေးတွေပြန်မျှဝေပေးပါမယ်အားလုံးကျေးဇူးတင်ပါတယ်